ဒီကနေ့ကျွန်တော်တို့ရဲ့ဒီမြို့ကြီးကိုဖွင့်ပြတဲ့အခါမှာကျွန်တော်တို့ရဲ့ဒီမြို့ကြီးကိုဖွင့်ပြတဲ့အခါမှာကျွန်တော်တို့ရဲ့ဒီမြို့ကြီးကိုဖွင့်ပြတဲ့အခါမှာကျွန်တော်တို့ရဲ့ဒီမြို့ကြီးကိုဖွင့်ပြတဲ့အခါမှာကျွန်တော်တို့ရဲ့ဒီမြို့ကြီးကိုဖွင့်ပြတဲ့အခါမှာကျွန်တော်တို့ရဲ့ဒီမြို့ကြီးကိုဖွင့်ပြတဲ့အခါမှာကျွန်တော်တို့ရဲ့ဒီမြို့ကြီးကိုဖွင့်ပြတဲ့အခါ
ကျွန်တော်ကဒီ entrepreneurship ကိုစိတ်ဝင်စားတာဆိုဆက်ရှင်နှစ်မှာကျွန်တော်တို့စစိတ်ဝင်စားတယ်။ဒါကမြန်မာတွေးပါတယ်ထင်တယ်။ကျွန်တော်မြန်မာနိုင်ငံသားတွေ အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ကိုမိုက်တန်ထွန်းဖြစ်ပါတယ်ကျွန်တော်ကတော့ဒီ Beauty Tech Venture နဲ့ Flymer.com ရဲ့ founder ဖြစ်ပါတယ်ကျွန်တော်ကဒီလူငယ်လည်းဖြစ်တယ်ကိုယ်နိုင်ငံတိုးတက်မှုလည်းကျွန်တော်ကအများကြီးလုပ်ပေးချင်တဲ့အတွက် R&D အရေးကြီးတယ်ဒါဒီတချို့ IT ရဲ့ R&D ကကျွန်တော်နိုင်ငံသားနဲ့ gap gap ကိုပိတ်ဖို့ကတော့နည်းနည်းလေး အချင်းအပေါ်တူတာပေါ့အခုလက်ရှိကားတော့ထုတ်မယ်ဆိုကျွန်တော်ဂျပန်နဲ့ရှင်ပေါ့နှစ်ပေါင်းများစွာနောက်ကျလာပါဒါပေမဲ့ IND လို့ IT နဲ့ဂျပန် နဲ့ ရှင်တော့ကျွန်တော် gap ကအဲ့လောက်မရှိပါဘူးပြီး IT ရဲ့စိတ်ဝင်စားမှုက तू always updating always new ပေါ့ကိုကဒီဟာလို့တော့နှစ်20 ရှိပြီအခု advantage အများကြီးမရှိပါဘူး there's always new technology new coding new language ပေါ့ကျွန်တော်တို့ဘယ်လောက်ထိစိတ်ဝင်စားရလဲဆိုကိုယ့်အလုပ်ပေါ်မှာမပြောပါဘူးဘာဖြစ်လို့ဒီကိုယ့်အလုပ်ကလည်းကိုက IND လောက်တာဆိုကိုယ့်ရဲ့ website တွေအောင်မြင်ခြင်းလို့ဟုတ်မှာကိုယ့်ရဲ့စီးပွားရေးကောင်းခြင်းလောက်တာပေါ့ဒါပေမဲ့ဒီထိမကကျွန်တော်တို့လက်ရှိကျွန်တော် developer ဆိုအရောက်40ကျော်လောက်ရှိကျွန်တော်အုပ်စုတစ်ခုလုံးနော်ဆော့ဖ်ဝဝဒီဗယ်လော့ပါကျွန်တော်နိုင်ငံအနေနဲ့မလုပ်ပေးလဲဆိုအခုပကံစုံအခုပကံတွားရင်ကျွန်တော်မြန်မာနိုင်ငံသားတွေတိတ်တတိမရဘူးနော်ဒီနိုင်ငံခြားသားတွေဆိုအရင်ကတန်းစီပြီးတော့ဒီပကံစုံမှာပတ်စံပေးပြီးတော့လက်မှတ်လေးဝယ်ရတယ်လေလက်ကလေးရေးထားတယ်ကျွန်တော်တို့ဒီ2019မှာဆိုကျွန်တော်ပကံစုံတစ်ခုလုံးကျွန်တော် digitalize လိုက်တာဒီနိုင်ငံခြားသားတွေတခါတည်း QR code နဲ့လက်မှတ်လေးနဲ့ဝယ်သွားပြီဒီဂျစ်တယ်တိကက်ဖြစ်သွားပြီဓာတ်ပုံလေးတခါတည်းပါသွားပြီပြောင်းလဲပြောင်းလို့မရဘူးအရင်က ဘယ်ပြီးတော့နောက်တစ်ယောက်ပြန်ရောက်လိုက်တာတော့အဲ့လိုမျိုးလည်းမဖြစ်တော့ဘူးပကံစုံတစ်ခုလုံးကျွန်တော်ဒီဂျစ်တယ်လိုက်ရှင်းလုပ်ပေးလိုက်တယ်အဓိကဒီ automation ဖြစ်ချင်တာပေါ့ဘယ်လောက်ထိဒီကြီးလို့ရလဲဆိုဒီနေ့ဒီတစ်ပတ်ဒီရက် tourist တွေပနေရောက်လာတယ်ဘယ်ရောက်လာတာလဲလေးစရာဘယ်ရောက်လာတာလဲတင်းဖို့ဘယ်ရောက်လာတာလဲဘတ်စကဘယ်ရောက်လာတာလဲလိုက်တည်တာအကုန်လုံးဝင်ကြီးဌာနတွေကကြီးလို့ရတာပေါ့ကျွန်တော်တို့ကလည်းဒီတလမှာပဲကျွန်တော်တို့ကဒီ mini shop hotel tourism အတွက်ကျွန်တော်တို့ကလည်းဒီ digital concierge ပေါ့ဒီ money လေးစင်မှာအခုရန်ကုန်လေးစင်မှာ launch လုပ်လိုက်ပြီတို့ကဒီ tablet လေးနဲ့အကုန်လုံး facial ကြီးလို့ရတယ်အကုန်လုံးတွေပေါ့ဒီ tourist တွေအတွ